Okay, အခုတော့ကျွန်တော်တို့ initial consonants တွေကိုစလေ့လိုက်အောင်ပထမဆုံး BPMF ကိုလေ့လိုက်အောင်ကျွန်တော်အတန်ထွက်ပြပါမယ်ကြောတော့ဗစက်ကိုဘာမှလုပ်နေစရာမလိုဒီတိုင်းပဲထွက်ရမှာပဲ B ကပေါ်ပေါ်ပါစအောင်တန်ဖြစ်ပါတယ် P ကဖော်ဖော်ဖောက်ထုတ်တန်ဖြစ်ပါတယ် M ကမအတန်ဖြစ်ပါတယ်မောမောနောက်ဆုံးတစ်ခု F ကကြတော့number 4တက်ဖြစ်တယ်4 4မင်းနားချင်ကြည့်ပါဦး4 4 4 4 more more 4 4ရမယ်နော်ဘာသာအုပ်တန်းဖောက်ထုတ်တန်းမအတန်ရဲ့ number အင်္ဂလိပ်စာ4တန်းလို့မှတ်ထားလိုက်လို့ရှိရင်တော့အဆင်ပြေပါလိမ့်မယ်နံပါတ်1 line DTNO ဆိုတဲ့အတတန်ကိုဘယ်လိုထွက်ရမလဲဆိုတာပြောပြပါမယ်။ဒီ line ဟာဆိုလို့ရှိရင်အတန်ဟာဆိုလို့ရှိရင်ကျွန်တော်တို့အတန်ထွက်ခံနေကြလို့ရှိလို့ရှိရင်ဒီရှာအထက်သွားကိုထိပြီးတော့အတန်ထွက်ရတာဖြစ်ပါတယ်။ Okay ပထမဆုံး D ကိုထွက်ပြပါမယ်။တတတာဝန်အတန်ဖြစ်ပါတယ်။ D ကထထထဆင်တူအတန်ဖြစ်ပါတယ်။အင်္ဂါနငယ်တာဖြစ်ပါလေနနနအဲကတော့လအတန်ဖြစ်ပါလေလလညနာထောက်ကြည့်ပါဦးတတထထနနလလရမယ်လို့ထင်ပါတယ်နော်နောက်တစ်ခုကကြတော့G ရဲ့ K ရဲ့ H ကဲပါသူတို့ကအာခေါင်ကိုအထူးပြုပြီးတော့အတန်ထွက်မှာဖြစ်ပါတယ် G ကကကြီးတန်မှာကကခေကခခွေးတန်မှာခခ H ကတော့ဟတန်မှာခခညနာထောင်ကြည့်ပါဦးကကခခခခအစနေပြကြည့်ပါအောင်ပေါ်ဖောမောဖောတုထနလကခခဟုတ်ပါပြီအောက်တစ်ကြောင်ကြည့်ရအောင်ជីជីရជីကជីတန်ပါตัวนึงคู่ก็สีပြီးတော့အလေးရနေအတန်ထွက်မှာဖြစ်ပါ G G Q ကခဝေးတယ်မှာ C C S ကတော့ရကောင်တယ် C C G C C G C C အဲ့လိုရမယ်ဆိုလို့ရှိလို့ရှိရင်တော့ဒီဘက်ကစေ H ကဲ CH ကဲ SH ကဲ R အတန်ထွက်ပုံကိုပြပါပါမယ်ကျွန်တော်တို့အဲ့ဒီအတန်ထွက်မယ်ဆိုလို့ရှင်အာခေါင်ရှာကိုလိတ်ပြီးတော့အာခေါင်ကိုတော့ထိထားပါမယ်အာခေါင်ထိပြီးတော့အတန်ကိုညှစ်လိုက်ပြီးထွက်လိုက်တာပေါ့နော်အတန်ကိုအရင်နားထောင်ကြည့်ပါစေ H ကကကြီးတန်ပါ G G ပြီးတော့အတန်ထွက်တဲ့ခါကျတော့နှုတ်ခမ်းလေးကိုပါတစ်ခါလဲဆူလိုက်ပါလိမ့်တယ် G G CH အတန်ကတော့ခဝေးတန်ပါชชเอสเอชก็รอสะลงตันมาชชอาก็ยากောက်ตันมาฮึฮึเนี่ยน่าท่องจิบ่าวจจชชชชฮึฮึအခုတော့ပေါင်းဖက်တယ်ဆိုလို့ရှိရင်တော့ជីឈីឈីឫဆိုပြီးတော့အတန်ထွက်ရပါလိမ့်မယ်အဲ့ဒီဟာကျတော့အောက်ကတစ်ခုကကျတော့ဟောအပေါ်ကအတန်နဲ့အတူတူပါပဲဒါပေမဲ့အတူဟာဆိုလို့ရှိလို့ရှိရင်ရှာလိုက်စရာမလိုပါဘူးအားကြောင့်ဇဇသူကတော့အတန်ထွက်တဲ့ခါကျတော့အာခေါင်ရဲ့အောက်တော့ဟောရှာကိုအောက်သွားမှာအဲကိုဖိထားပြီးတော့ထိထားပြီးတော့ထွက်လိုက်ရောပါပဲဇဇ
C ရတော့ခါခွေးတံပါ ဆ ဆ S ကတော့စာလုံးတံပါ ဆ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  ရှာလိုက်တဲ့အတိုင်းပြန်နှောင်းကြည့်ပါအောင် ch ch sh r j ch sh r ဟုတ်ကရှာမလိုက်တဲ့အတိုင်းမှာ z c s z c s ရမယ်လို့ထင်ပါတယ်ဒီနှစ်ခုကတော့နည်းနည်းလေးခတ်သွားတဲ့နေရာမှာပါသွားပါတယ်โอเคဝါရကြတော့ยีဒီတိုင်းပါပဲရှာပါမလို့ဆိုတော့ဒီတိုင်းပဲထွက်ထွက်ရုံပါပဲยี w ကတော့ဟူဟူကျွန်တော်အစနေပဲပြောပြပါမယ်ပိုပိုမိုဖိုတုထနလကခခជីជីស៊ីជឈឈអ៊ឺស៊ឺស៊ឺស៊ឺយីអេនីសៀកងសូណាននេះក៏អីហ่าပဲဖြစ်ပါတယ်ពេលមកតិចឡောက်ត្រៃជីចាប់អោ